အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့နတ်လေးကျော်နဲ့ကလေးများဆိုတဲ့ပုံမြင်လေးပဲဖြစ်ပါရစေ။လေညင်းတောက်အုပ်ထဲမှာအလွယ်တကူတွေ့တက်လို့ရတဲ့သစ်ပင်တွေလေပြေထဲမှာကြရက်ထားတဲ့ရေအိုင်လေးနဲ့ချစ်စရာမြေခွက်လက်လေးရှိရဲ့။သစ်ပင်တစ်ပင်မှာအကိုင်းအနှိမ်တစ်ခုရှိရဲ့။အဲ့ဒီအကိုင်းဟာကလေးသုံးယောက်ခိုးလို့ရအောင်ခိုင်းနေ။ကလေးတွေဟာတကိုင်းကိုသူတို့ကြိုက်တဲ့လောက်ခိုးစီကြတယ်။ကလေးအလုံးဟာဒီလိုလို့ရတာကိုကြိုက်ကြတယ်။အကြီးဆုံးကလေးလည်းဒီလိုပဲပေါ့။ကလေး၅ယောက်ဟာစနေနေ့တိုင်းမြေကွက်လက်ကလေးကိုကစားဘူးလာကြတယ်။သူတို့ဟာတိတ်ကိုငယ်တယ်။မိန်းကလေး၃ယောက်ယောက်ျားလေး၂ယောက်ကွေ။ဂျင်း၊ကစ်တီ၊အဲလစ်၊ဂျွန်နဲ့အဲရစ်တို့ပေါ့။သူတို့ဟာရေအိမ်လေးမှာသူတို့လေလေးတွေကိုလွှတ်ကြတယ်။တိတ်ကိုင်းကိုခိုးစီးကြတယ်။သစ်ပင်တွေပေါ်တက်ကြတယ်ကွေ။တနေ့မှာတော့ခက်ကြီးကြီးကောင်းလေး၂ယောက်ဟာမြေကွက်လက်ကိုရှာတွေ့သွားတယ်။သူတို့ဟာရွှေမျိုးစွာနဲ့ကြည်နေကြတယ်။ Shrine ကဒီနေရာဟာတို့အတွက်ပဲသစ်ပင်တွေတက်လို့ရတယ်၊ရေထဲမှာလှိလှုပ်လို့ရတယ်၊မီးမုန်ွယ်ကျင်းမလို့ရတယ်လို့ပြောလိုက်တယ်။ Terry ကလည်းဒီသစ်ပင်တွေမှာအခေါင်းတစ်ပေါက်လောက်ထိုးရှာရအောင်၊တို့ရွက်လေတွေနဲ့တကြားလုံးတွေဘောလုံးတွေဟွက်ထားဖို့နေရပေါ့။ပြီးရင်အဲ့ဒါတို့မြေကွက်ပဲဖြစ်မှာဘယ်သူမှမဟုတ်ရဘူးလို့ပြောတယ်။ဒါကြောင့်သူတို့ဟာသစ်ပင်တစ်ပင်မှာသတိပေးစာကလိုက်တယ်။ပုတ်ကလေးကပိုင်းမကျူးကျော်ရတယ်။နောက်စနေနေ့မှာကလေးငါးယောက်အရီကိုရောက်လာတော့သူတို့ဟာသတိပေးစာကိုမြင်သွားတာပေါ့။အဲလစ်ကဒါပါသဘောလေဒီနေရာကပုတ်ကလေးကပိုင်းမဟုတ်ပါဘူးအားလုံးအတွက်ပဲဟာလို့ပြောတယ်။အဲရစ်ကလည်းဒီသတိပေးစာကိုဖယ်ပြေးရမယ်လို့ပြောပြီးရန်ဝန်စွာနဲ့လှုပ်လိုက်တာပေါ့။ပြီးတော့သူတို့ဟာထုံးစံအတိုင်းကစားနည်းတွေကစားကြတယ်။တက်ကိုင်းခိုစီတာရေအိမ်ထဲမှာလှေလွတ်တာတွေပေါ့။တိမ်မကြခင်မှာပဲတယ်ရီနဲ့ရိုင်းတို့ရောက်လာကြတယ်။သူတို့ဟာတခေါင်းထဲမှာဝတ်ထားတဲ့ပစ္စည်းတွေကိုတယ်လာကြတယ်။သူတို့ရောက်လာတဲ့အခါခလဲတွေအော်ဟစ်နေတဲ့အတန်ကိုကြတော့ဒေါသဖြစ်ကြတာပေါ့။တယ်ရီကခလဲတွေပါလား။သူတို့ကငါတို့သတိပေးစာကိုဖြုတ်ထားတဲ့ကြည်စမ်းလို့ပြောလိုက်တယ်။သူတို့ကိုမောင်းထုတ်လိုက်စမ်း။တိတ်တတိတ်မရှိတဲ့ရိုင်းကကောင်းပြီ9ရက်လုံးကိုပဲလာတယ်။ဘယ်နည်းနဲ့မဆိုငါတို့သွားတာနဲ့မကြခင်သူတို့ပြန်ရောက်လာမှာပဲ။ငါတို့ကဒီနေရာကိုတို့ပဲပိုင်ချင်တာလေ။ကောင်လေးနှစ်ယောက်ဟာတယောက်ကိုတယောက်ကြည့်လိုက်ကြတယ်။တယ်ရီကတစ်ချက်ရီမောလိုက်ပြီးတော့သူတို့ကိုဇလံတစ်ခုနဲ့ခြောက်လို့ရအောင်။ဒိုဟိုငမိတ်လေးတွေကိုခြောက်လိုက်ရမယ်။လာလေကွာဘူးကနဲ့အော်ဟစ်ပြီးသူတို့စီပြေးရအောင်နဲ့။ဒါကြောင့်သူတို့ရဲ့ကြောက်စရာအော်တန်နီကိုကြားရတဲ့ကလေးငါးယောက်ဟာပျော်ရွှင်စွာကစားနေရကအလံတကြားနဲ့ရုတ်တရက်ရက်လိုက်ကြတယ်။အော်တန်နီဟာတိမ်မဝေးလာတဲ့ခြုံပုတ်တွေကနေထွက်ပေါ်လာတာလေ။သူတို့ဟာပြေးနေတဲ့ခြေတန်လေးကိုကြားရပြီးထပ်အော်တန်လေးပါကြားရတယ်။သူကငါတို့နဲ့နီးလာပြီးကဲကြပါငါမြင်နေတာဝုန်းဝုန်းကြီးပဲ။ကဲကြပါငါနောက်မှာမွေကြီးတစ်ကောင်လိုက်နေပါတယ်။ဒါတယ်ရီနဲ့ရိုင်းတို့ပဲပေါ့။ထိတ်လန့်ဟန်ဆောင်ပြီးကလေးတွေကိုခြောက်လန့်နေတယ်။သူတို့ဟာမြေကွက်တဲ့ရုတ်တရက်အော်ပြေးလာကြတယ်။ကလေးတွေကစက်သီးထသွားတာပေါ့။ရိုင်းကပြေးကြတရိစံတွေလွတ်လာနေတယ်။ဒီနေရာကိုပြန်မလာကြနဲ့တော့တိတ်အန်နေရများတယ်။ဒီမြေကွက်လက်ထဲမှာသူတို့ခိုကြလိမ့်မှာအသက်ရှင်ရင်းရင်းပြေးကြပြီတော့လို့အော်တာပေါ့ဒီအော်တန်ကိုကြတော့ကလေးတွေကလည်းပြေးကြတယ်ကစ်တီကငိုသွားလို့ဂျင်းကသူ့ရဲ့ခြေောက်ကိုလှမ်းဆွဲပြီးသူ့မျက်နှာကိုပွေကပ်လိုက်တယ်သူဟာအော်ဟစ်ပြီးတော့ထရက်ကထပ်ပြေးပြန်ရောသူတို့အားလုံးတိတ်ကိုကြောက်နေကြတာပေါ့ဒါပေမဲ့တပတ်နှစ်ပတ်အကြာမှာတော့သူတို့ဟာအကြောက်ပြေးသွားကြပြီးလွတ်လာတဲ့ tracer တွေကသူတို့ကိုဖမ်းမယ်ကြောင်းစဉ်းစားကြည့်ကြတယ်ဂျွန်ကငါတို့မြေကွက်လက်ကိုပြန်သွားကြရအောင်လို့ပြောရင်ခယူးဆိုင်ပြီးသွားကြကြည့်ကြတာပေါ့လွတ်လာတဲ့ဝုန်းဝုန်းနေမွေတွေကြောင့်အမေကိုပြောပြတော့အမေကရည်ရဲလေကြည်ရတာလုံခြုံမဲ့ပုံပါပဲဒါကြောင့်ကလေးငါးယောက်ဟာသူတို့ကိုသဘောကျတဲ့မြေကွက်စီကိုတရိပ်ထားပြီးတော့ပြန်လာကြတယ်ရိုင်းနဲ့တယ်ရီကအဲ့ဒီမြေကွက်လက်မှာသူတို့ဟာမီးပုံဖုံပြီးတော့အာလို့တွေကိုမီးကင်နေကြတယ်ရိုင်းကကလေးတွေကိုဦးဆုံးမြင်နေတယ်ရီကိုတံတောင်နဲ့တွတ်ပြီးတော့ကလေးတွေပြန်လာကြပြီကွာလို့ပြောလိုက်တာပေါ့တပင်စီကိုမြန်မြန်ပြေးပုံမိသားဖြစ်သွားကြတယ်ဂျင်းကတယောက်ယောက်တော့ဒီမှာမီးဖို့ပေါ်တာပါလားမေးသွားခဲ့တယ်ထင်တယ်တတ်လိုက်ရအောင်လို့ပြောတယ်သူဟာမီးပုံကိုနင်းတက်လိုက်တော့ရိုင်းကဒေါသတိတ်ထွက်သွားတာပေါ့သူကဒေါသကြီးလာပြီးတော့အသက်နဲ့ကြီးနေအော်ပါတော့တယ်တယ်ရီကလည်းဒီလိုပဲလိုက်လို့တယ်ကလေးငါယောက်ဟာရရင်နဲ့ရုတ်တရက်လှန့်သွားကြတယ်ဂျွန်ကဒါပါတန်လဲလို့တူတူလေးပြောလိုက်တယ်။မန်ဖီတန်နဲ့တူလိုက်တာတဲ့။ကစ်တီကလည်းထိတ်လန့်စွာနဲ့
ဟုတ်မယ်ဝမ်းဝမ်တကောင်ဖြစ်မယ်လို့ပြောတယ်။ပြီးတော့ရိုင်းကမွေလိုတုံပြဖို့စဉ်းစားလိုက်တယ်။အဲလစ်ကဒါမွေတယ်သူတို့ဒီမှာရှိနေတော့မယ်။မွေရဲ့ဝမ်းဝမ်နေဟဲ့မြင်မြန်ပြေးကြစို့လို့អော်ပြောတာပေါ့။အဲဒီတော့မှပဲဒေါသတကြီးမန်းပီတန်နဲ့ကျဲလောင်နဲ့မွေသွန်တန်နေပေါ်လာတာကြောင့်ကလေးတွေအားလုံးဟာဖနှောင်းနဲ့တင်မသသားရဲ့ကြအောင်ပြေတော့တာပဲ။သူတို့ဟာပြေးရင်ပြေးရင်နဲ့နောက်ဆုံးတော့လမ်းထဲကိုကြော်တက်ဖို့လေကားနာကိုရောက်လာကြတယ်။အဲဒီလေကားနာမှာလူတသေးလေးတယောက်ရောက်နေတယ်။သူကမောဟိုက်ပြီးတော့ထိတ်လန့်နေတဲ့ကလေးငါးယောက်ကိုအံ့ဩတကြီးနဲ့ကြည့်လိုက်ကြတယ်။ကစ်တီကအကြဲကြီးအော်ငိုနေတယ်လေ။လူတသေးလေးကဘာဖြစ်ကြရလဲလို့မေးတယ်။သူဟာလူတစ်ပိုင်းနဲ့တစ်ပိုင်းလေချုံနဲ့ကလေးပါ။သူကကဘာကြီးမှာမှားတာရိမှန်လာဖို့ထွက်ပေါ်လာတာလူတိုင်းသိကြပါရဲ့။ဒီနေရာမှာတခုခုတော့တိတ်မာနေပြီ။ဂျွန်ကသူ့ကိုဝုံဝုံတွေနဲ့မွေတွေလွတ်လာပြီလို့၆လက်နဲ့ကောင်းလေးနှစ်ယောက်အကြောင်းပြောပြလိုက်တယ်။သူတို့မြေကွက်ထဲဒီနေ့ပြန်သွားတော့မန်းပီတန်နဲ့မွေတန်တွေကြားရပြီးအသက်ရှင်အောင်ပြေးခဲ့ရတဲ့အကြောင်းလေးပေါ့။လေဂျွန်နဲ့ကတော့ဒါဟာလှည့်စားချက်တခုလို့မလွဲမသွေပဲအသက်တည်လိုက်ပါရဲ့။သူဟာကစ်တီရဲ့မျက်လုံးကိုပုတ်သက်ပေးပြီးသူ့ရဲ့အိတ်ထဲကတကြာလုံးတွေကိုယူပေးတယ်။ပြီးတော့အခုဆိုမင်းတို့အားလုံးဘယ်နေရာမှာမဆိုသွားကစားလို့ရပြီလို့ပြောလိုက်တယ်။ဒီတကြားလုံးတွေကိုမင်းတို့နဲ့အမြဲဆောင်းနာကြ။ဒီညိတ်ခင်မှာမြေခွက်ကိုပြင်သွားကြ။ပြီးရင်တတိပေးစာကိုမော့ကြည့်လိုက်။ဒီနေရာမှာအားလုံးလုံခြုံတယ်လို့ရေးထားတာတွေ့လိမ့်မယ်။မင်းတို့သိတဲ့အတိုင်းပဲဒီနေရာမှာမရှိတင်တာတွေဘာမဆိုငါရှင်းပြလိုက်ရလေတဲ့။ကလေးတွေကလည်းကျေးဇူးတင်ပါတယ်လို့ပြောလိုက်တယ်။ကစ်တီကလည်းပြန်ပြုံးလာတယ်။သူတို့ဟာအတူတူပြန်ထွက်လာကြတာပေါ့။လေချော်နက်ကိုပြန်လှည့်ကြည့်ကြရင်လည်းအတော်စိတ်ကောင်းရှိတဲ့လူဖလံကလေးပဲလို့တွေးမိကြတယ်။အခုဆိုနှစ်တပိုင်းဖြစ်တဲ့လေချော်နက်ဟာသူ့ကိုယ်သူမမြင်ရအောင်ဖန်ဆင်းမှုပြင်လိုက်တယ်။မိနစ်ပိုင်းအတွင်းသူဟာဟတ်ချက်လောင်းလို့အမိန့်ပေးလိုက်တာနဲ့ပြောက်ွယ်သွားပြီးသူ့ရဲ့အရေးပဲကြံခဲ့တော့တယ်။သူကမြေကွက်စီကိုလမ်းလျှောက်သွားတယ်။ကောင်လေးနှစ်ယောက်ဟာအဲ့ဒီနေရာမှာမီးထပ်မွေးပြီးခလေးတွေလန့်သွားပုံကိုစဉ်းစားကတခွိခွိနဲ့ရည်နေကြတာပေါ့။တယ်ရီကသူတို့ပြေးရရောမဟုတ်လားငါကောင်းကောင်းဟိမ့်ပြလိုက်လို့လေလို့ပြောတယ်။ရိုင်းကလည်းကောင်းပြီငါမွေလို့တွန်ပြတာရောဘာပြောမလဲငါအတန်ကမွေထက်တောင်ပိုကျဲသေးတယ်လို့ပြောတယ်။တယ်ရီကဝုံဝုံနေမွေအကြောင်းတို့ဇလန်းတွေကိုယုံသလားတကယ်လို့ဒီမြေခွက်တွေကိုတရိစံတွေလွတ်လာခဲ့ရင်တော့လို့ပြောတာပေါ့။လေချွန်နတ်ကတော့သူ့ရဲ့အစွမ်းကိုစပြဖို့တန်ပြီလို့ဆုံးဖြတ်လိုက်ပြီးသူကိုယ်သူရှိရှိသမျှတရိစံတွေပုံဖန်စင်နိုင်တယ်ဝဝနေမွေဝင်းပလွေတွေခွေးရတွေပုံစံပေါ့သူ့ကိုမမြင်ရဘူးသူဟာကောင်လေးနှစ်ကောင်မမြင်နိုင်တဲ့သူ့အလိုနေရာကိုရွှေ့လိုက်တယ်တပင်တပင်ရဲ့ဘေးကိုသွားပြီးတော့အကိုင်းကိုတရိတ်ဆန်တကြိုအောင်းနေတဲ့အလားကျဲလောင်စွာခံရမ်းလိုက်တယ်ပြီးတော့ကြောက်စရာဝဝတကောင်ရဲ့အတံမျိုးနဲ့ဟိဟောက်ပါတော့တယ်ရိုင်းနဲ့တယ်ရီကချက်ချင်းကြည့်လိုက်ကြတယ်ဒါပါတန်လဲဟာရိုင်းကတစုံတစ်ခုကမန်းပြီးနေတာကွာတပင်စီကားလို့ပြောတာပေါ့ဒါပေမဲ့တပင်ဟာလှောက်ခါရရက်သွားပြီးလေချုံနဲ့ဟာခြုံမို့တခုတည်းဝင်သွားတယ်။သူဟာအောက်ကနေသွားသွားပြီးတရွက်တွေလှောက်အောင်လုပ်ရင်ဟိဟောက်ပြန်နေ။ဒရိစံယုံနယ်ကထင်သေးတယ်ဟိဟောက်တမ်းမျိုးပေါ့။တယ်ရီဟာထိတ်လန့်စွာနဲ့ရိုင်းကိုဖမ်းကင်လိုက်တယ်။ဒါပါတန်လဲအတန်ကကွဲသွားပြန်ပြီ။ခြုံမို့အောင်မှာပုံနေတာကွာ။ရိုင်းရဲ့အတန်ကတော့ထင်သေးတယ်ပဲကွာ။ပြေးကြစို့။ဒါပေမဲ့သူတို့မပြေးနိုင်ကြပါဘူး။နေရကမရွှေ့နိုင်မဲအရန်ကိုလန့်နေကြပြီလေလေချောနတ်ဟာခြုံမုတ်တဲကထွက်ပြီးကောင်လေးရဲ့အနောက်ဘက်ကိုတိတ်တဆိတ်သွားလိုက်တယ်သူတို့သူ့ကိုမမြင်ရဘူးသူကသူတို့ရဲ့ခြေထောက်တွေကိုကန်ကြောက်ပြီးမွေးလို့အတန်ပေးလိုက်တယ်တရွှိရွှိနဲ့ပေါ့ရိုင်းကမွေးတွေဒုခြေထောက်ပက်လယ်မှာမွေးတွေသူတို့ဘယ်မှာလဲမမြင်ရပါလားလို့အော်ညီးပြီးတိတ်ကိုကြောက်လန့်နေတာကြောင့်ရုတ်တရက်ထိုင်ချလိုက်တယ်သူ့ရဲ့ခြေထောက်တွေတိတ်မခံနိုင်တော့ဘူးလေလေချောနက်ကကန်ကြောက်ပြီးလေချုံနေတာကိုပြောင်းပြီးတော့ကစုံဆိုင်တန်တွေမြင်းလီတန်တွေလှုပ်ဖို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်ကောင်လေးနှစ်ယောက်ဟာသူတို့ရဲ့ဝင်းကျင်မြေခွက်ထဲမှာမြင်းခွက်တန်တွေကိုပြပြပြမြင်ကြရပြီးဟီတန်ကြီးပါကြလိုက်ရတယ်။မြင်းတုံးလေးကောင်ရဲ့အတန်တွေပေါ့။ရိုင်းကငါတို့ကိုနင်းသွားလိမ့်မယ်လို့អော်ပြောတယ်။ပြီးတော့မြင်းခွက်တန်တွေရွက်သွားပြီးဝမ်းမဲអော်တန်တွေပေါ်လာပြန်နေ။ကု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 နဲ့ဘဲရေဟေးဒါပေမဲ့ဘမမမတွေ့ရပါလားရိုင်းကငိုလူမတက်ဖြစ်သွားရင်နဲ့သွားကြစို့သွားကြစို့အိမ်မက်ဆိုကြနေတာပဲလို့ပြောလိုက်တယ်။ရုတ်တရက်ခွေးတကောင်ရဲ့ဦးတန်းကသူ့ရဲ့နားရဲကိုရောက်လာတာကြောင့်သူ့လက်မီတော့ခုံမိတာပေါ့။သူဟာအကျယ်ကြီးអော်ပြီးတော့ပြေးပါလေရော။အောက်မလေးလေးပြေးလိုက်ပုံများ။အ
အဲ့ဒီအခိုင်မှာကြောင်းလုံးကပြီးခဲ့တဲ့အပြေးပြန်ဝင်အားလုံးထက်ပိုမြန်တဲ့နှုံနယ်ပြေပါတော့တယ်သူတို့ဟာပြေးရင်နဲ့ခြုံပုတ်တိုင်းတပင်တိုင်းမှာတရိษံတွေခိုအောင်နေမလားလို့အလန့်တကြားကြည့်မိရဲ့လန်ကူးလေကရောက်တဲ့အထိသူတို့ပြေးတာကိုရက်လို့မရသေးပါဘူးပြီးတော့ဟော်ဟဲလိုက်ပြီးတော့မော်ပန်နေတဲ့သူတို့ဟာခြံစည်းကိုထိတ်ကိုတထိုင်ကြတယ်ပြီးတော့မြေခွက်ရှိရာဘက်ကိုပြန်ကြည့်ကြပါလေလူသေးသေးလေးတယောက်သူတို့ဘေးမှာပေါ်လာတော့သူတို့ထခုံမိတယ်အဲ့ဒါမမြင်ခဲ့ရတဲ့လေချုံနဲ့ပဲလေရိုင်းကဟောဗျာခမည်းကြောင့်ခုံနောင်ခုံမိတယ်ခမည်းလာတာကိုမမြင်ရပါလားလို့ပြောလိုက်တယ်လေချုံနဲ့ကလည်းသူတို့ကိုပြုံးရွှင်စွာနဲ့မင်းတို့ကိုကြည့်ရတာတခုခုလန့်စရာတွေ့ခဲ့ပုံပဲဘာဖြစ်ခဲ့ကြတာလဲလို့မေးလိုက်တာပုံရိုင်းကလည်းဟုတ်တယ်ကျွန်တော်တို့ဝုန်းဝန်နေချင်းတွေမြင်းတွေဘဲတွေတန်းကြခဲ့ရတယ်မြေကွက်ထဲမှာပေါ့လို့ပြောပြီးပြန်စင်စားရင်နဲ့တုံ့လုံနေခဲ့တယ်လေချောနဲ့ကလေးကလည်းဟုတ်သလားမနဲ့တုန်းကငါတွေးခဲ့တဲ့ကလေးတချို့ကလည်းဒီလိုပဲပြောတာပဲသူတို့လည်းပြေးကြတယ်လေသူတို့ပြောတော့ကောင်လေးနှစ်ယောက်ကတရိစံနေလွတ်လာပြီလို့ပြောပြီးသူတို့ကိုသတိပေးတယ်တဲ့ကြည်ရတာမင်းတို့ပဲဖြစ်မယ်ထင်တယ်လို့ပြောလိုက်တယ်အနားမှာရှိတဲ့လဲကွက်ကနွားတစ်ကောင်ဟာရုတ်တရက်ထအော်လိုက်တာကြောင့်ရိုင်းကခြံစည်းရိုးပေါ်ကပြုတ်ကျလို့မတက်ဖြစ်သွားတယ်အောက်မလေးဘာများလန့်စရာရှိလို့လဲဒီမှာနွားတစ်ကောင်ပဲရှိတာမင်းတို့ငါနဲ့တူမြေကွက်ကိုပြန်လိုက်ခဲ့ပြီးမင်းတို့ပြောတဲ့ Brace တရိษံဒီကိုတွားရှာကြည့်ရအောင်လို့ပြောလိုက်တယ်။ကောင်လေးနှစ်ယောက်ကတော့ဟင်အင်းလို့ချက်ချင်းអော်ပြီးတော့ခြံစည်းရိုးတစ်ဖက်ကိုခုန်ချလိုက်တယ်။ Rain ကမလိုက်ဘူးမလိုက်ဘူးကျွန်တော်တို့ဒီမြေကွက်ကိုတည်တဲ့အထိပြန်မလိုက်တော့ဘူးဘယ်တော့မှမလိုက်ဘူးလို့ပြောတယ်။ Terry ကလည်းကျွန်တော်လည်းမလိုက်ဘူးလို့ပြောပြီးသူတို့နှစ်ယောက်စလုံးဟာထိတ်လန့်စွာနဲ့အမြန်ဆုံးပြေးကြပါလေရော။လေဂျော်နတ်ကသူတို့ကိုပြန်ခေါ်သွားမှာကိုစိုးနေတယ်လေ။သူကသူတို့သွားတာကိုကြည့်ပြီးတော့ရီးရဲအခုတော့လေကြောက်ရမန်းတီသွားကြပြီလို့လေချန်နက်ကပြောလိုက်ကြပုံသူတို့ကလေးငယ်တွေကိုထပ်လျှောက်လန့်တော့မှမဟုတ်ဘူးကောင်းတယ်ငါသဘောကျတယ်អော်လိုက်ရလို့လေချောင်းနေလဲနာနေပေမဲ့ငါကျင်နေပါတယ်တဲ့ပြီးတော့လေချန်နက်ဟာလမ်းစီကိုဆင်းသွားတယ်တိတ်ကောင်းတဲ့ပစ္စည်းတစ်ခုကိုမနှက်ခင်မှာတက်ဆင်းလိုက်တယ်ဒီမနှက်ခင်မှာကလေးငါးယောက်ဟာဂရုထားပြီးတော့တောအုပ်ထဲကိုထပ်ရောက်လာကြတယ်တပင်းမှာပထမဆုံးသူတို့မြင်ရတာကတော့ဒီနေရာမှာအားလုံးလုံခြုံနေဆိုတဲ့စာတန်းပါပဲကလေးတွေကဝေးဟေးဟေးအခုဆိုငါတို့ဒီနေရာမှာပြန်ကစားလို့ရပြီဟေးကျင်နာတဲ့လူသေးသေးလေးကတရိษံတွေကိုမောင်းထုတ်ပြစ်လိုက်ပြီးသူဘယ်သူလဲမသိဘူးနော်လို့ပြောကြတယ်အခုဆိုရင်တော့ကလေးတွေဟာသူတို့ချစ်တဲ့မြေကွက်လက်မှာပျော်ရွှင်လုံခြုံစွာနဲ့စော့ကစားနိုင်ပြီပဲဖြစ်ပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့ချီထွေးရှင်ကိုဖော်ထုတ်ခြင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ကလေးပညာရှိဟာစူးစူးညံ့ညံ့အတန်တွေကြောင့်လေဆန့်ကမျောကြည့်ရင်သူဟာတငယ်ဖို့အချို့နဲ့ခုံညင်းထိုးနေခြင်းဖြစ်တယ်။သူနဲ့တငယ်ဖို့တယောက်တို့ရဲ့ဇရက်ကြီးမှာခရီးသွားဆင်းရဲတာယဟန်ပုံနှောင်းတို့တဲကိုလည်းရရှိနေကြတာပေါ့။ထိုအာကန်တူတွေဟာတဲတဲ့အဝင်အပြင်ထွက်လှောက်ရှားနေကြတယ်။သူဇရက်ကြီးလှပစမ်းကြတဲ့တရင်ကြတဲ့ကြောင့်လာရောက်ကြည့်ရတဲ့သူတွေကလည်းပွဲတော်တများစီကလာတယ်။ထိုမှတဖန်ဇရက်နဲ့မနီမဝေးမှရေကန်ကြီးရှိပါတယ်။အကောက်တစ်ထောင်ရေချိုးစိတ်တရားရှိတယ်။ဒီရေကန်မှာရေချိုးသူအဝတ်ဖို့တူတွေနဲ့စီကားနေပြန်တာပေါ့။အဲဒီလိုများပြားသောပရိသတ်ကြီးရဲ့တယောက်တစ်ပေါက်ပြောတဲ့တွေနဲ့ဇရက်ဝင်ခြင်းမှာအုတ်အုတ်ကြက်ကြက်ရှိနေပြီးဒီအတန်များကြားမှာဟဲ့တကိုးမှာငါဟာဆိုတဲ့အော်ဟစ်တန်းထွက်ပေါ်လာခဲ့တယ်။ကလေးပညာရှိလေဆန့်ပြီးမျောကြည့်နေစဉ်မိန်းမနှစ်ယောက်ကိုတွေ့မြင်လိုက်ရတယ်။တယောက်သောမိန်းမနီးဆက်ဆက်တစုံတရာကိုရင်ငွေထဲမှာကပ်ထားတယ်။လက်ညှိုးတထိုးထိုးနဲ့ကက်ကက်လန့်အောင်ရန်တွေ့နေသောမိန်းမကတော့အသားမဲ့တယ်။ပိန်ဆောက်ဆောက်ရှိတယ်။သူဟာရေစိုးထမိန်ကိုယင်ရှားထားတယ်။နီးဆက်ဆက်မိန်းမထံမှတစုံတရာကိုလှန့်လှန့်ပြီးဆွဲလုနေတယ်။တခိုးမှငါချီထွေးကိုပြန်ပေးဘာငါချီတွေ့တော့ငါလမ်းကိုငါသွားတာစွတ်စွတ်စွတ်လာမလုံးနဲ့သွားအစွတ်စွဲခံရသူကပြောလဲပြောတယ်တော်တော်လဲလှမ်းနေပိန်ဆောက်ဆောက်မှတ်မယ်သူကရှေ့ကိုပြေးပြီးတော့ပိတ်ရက်လိုက်တယ်တခိုးမှငါချီတွေကိုထားခဲ့ကောင်မနာကျင်သလားဖယ်စမ်းမိန်းမနှစ်ယောက်ထံကိုလူတွေဝိုင်းအောင်လာကြပြီးထိုအထဲမှာလူတစ်ယောက်ထွက်လာတယ်အမိတို့လူတွေဝိုင်းအောင်ကြည့်နေတာရှက်စရာကောင်းနေအမီတို့ရဲ့အရှုပ်ထွေးကိုဒီဇရက်နားမှာရှိတဲ့တထေးသားစီမှာတင်ပြရအောင်။ဟုတ်တယ်အဲ့ဒါကောင်းတယ်။လူအုပ်ကြီးကတတန်နဲ့ထောက်ခံကြတာပေါ့။မမဲတူနဲ့မနီးဆက်တို့မှာလူအုပ်ရဲ့အပြင်ကိုဖောက်မထွက်နိုင်။ဒါကြောင့်ပထမလူကြီးညွန်ပြတဲ့အဆောက်အုံကိုလိုက်လာကြရတယ်။ကလေးပညာရှိကကစားမှုကိုရက်တန်လိုက်ပြီးသူ့ရဲ့နေရာညောင်ဆောင်ဘော်ကိုသွားထိုင်ရ
ဦးကြီးတို့အတော်ကြီးတို့ဘာဖြစ်လာကြပါလဲလို့စီချိုမေးလိုက်တယ်။ဟော်ရီကမိန်းမနှစ်ယောက်အငင်းကုန်ဖြစ်နေလို့ပါအရှင်သား။ထိုမိန်းမနှစ်ဦးကိုဦးဆောင်ခေါင်းငင်လာသူကရှင်းပြတာပေါ့။ထိုအခါကဲကဲဘာဖြစ်လာတာတော့။မန်နီဆက်ကဦးစော်ရှင်းပြတယ်။ဒီလိုပါအရှင်သား။ကျုပ်ဟာရက်ကန်းစင်မှာချီလိုနေတာနဲ့တောင်ရွာသွားပြီးဟော်ရီချီထွေးကိုချီလာခဲ့ပါတယ်။အဲရေကန်ဘေးကဖြစ်အရှောက်မှာရေကန်ထဲကဟော်ရီမိမပြေးတက်လာပြီးသူ့ဥစ္စာပြန်ပေးရမယ်တခိုးတခိုးလို့ဩရတာပါပဲ။ကဲဟိုအမိပြောပါဦး။ဒီကောင်မပလီစီချက်ချက်ပြောနေတာတွေဟာတခိုးမှမဟုတ်ပါဘူးအရှင်သား။ကျမဝါခေးဆောင်ရကအပြင်မှာရေကန်ထဲစင်းရေချိုးကျင်လို့တပတ်ပေါ်မှာဒီချီလုံးကိုတင်ထားခဲ့ပြီးရေစင်းချိုတာပါ။အဲ့ဒီတော့မှဒီကောင်မရောက်လာပြီးချီထွေးကိုကန်ကြည့်တယ်။အော်ငားလေရာကိုကြိုက်လို့ကြည်နေတာနေမှာပါထင်ပြီးခေါင်းအငုံခိုးပြေတော်တာပါပဲကလေးတရားသူကြီးကပရိသတ်ကိုလဝါကာပြလိုက်တယ်ထိုသူတကူပြင်းရမယ်ဤသူတကူပြင်းရမယ်ထင်မြင်ချက်ပေးနေကြတာကြောင့်အတန်နေဆဲသွားအောင်လို့ပေါ့အဲဒီနောက်မှာကလေးတရားသူကြီးကမေးတယ်ဒေါ်ကြီးနဲ့ကြီးတော်တို့ကိုမြင်ရုံနဲ့ဘသူဟာခြိထွေးပိုင်ရှင်အစေးဆိုတာကျွန်ုပ်သိပါတယ်ဒါကိုအများသိတာအောင်အကြုံလုပ်ပြဖို့ဆုံးဖြတ်မယ်ဆိုရင်နာခံကြမလားမမဲတူအဖြေခံနေကေသူ့ရဲ့ခါလောက်သာအယံမြင်တဲ့ကလေးငယ်ကဆုံးဖြတ်မယ်ဆိုနေပါလားမနီးစက်မှလည်းမမဲတူကိုအကဲခတ်နေမိရဲ့အရှင်သာပဲဆုံးဖြတ်ပေးပါအရင်တုန်းကလည်းအဲ့ဒီလိုအမှုနှမျိုးတောင်ဆုံးဖြတ်ပေးပြီးပြီပဲတယောက်ကစတင်တော့ခါကြံလူတွေကဟုတ်ပါတယ်လို့တန်ရောက်လိုက်ကြတယ်သို့တော်ညာဘေးစကားကိုကလေးပညာရှိကလက်မခံပါကာယကရှင်ဒေါ်ကြီးနဲ့ကြီးတော်တို့သဘောတူမှဖြည့်ရှင်းပေးမှာပါလို့ပြောလိုက်တယ်မန်နီဇက်ကသဘောတူပါတဲ့အရှင်သားဆုံးဖြတ်ပါလို့ဆန္ဒပေးတယ်။မမဲတူကတော့ကလေးပညာရှိကိုတလဲခြိသေးကိုတလဲကြည့်နေပြီးမှသဘောတူလိုက်တယ်။ကလေးပညာရှိကဟုတ်ပြီအမှုတဲနှုတ်စလုံးကကျွန်ုပ်ဆုံးဖြတ်တာနာခံပါမယ်လို့ခရီးပေးတဲ့အတွက်အများသိတာအောင်အကျွန်ုပ်မေးပါမယ်နားထောင်တော်မူကြပါလို့ဩပြောလိုက်တယ်။အဲဒီနောက်မန်နီဇက်ကိုလှည့်မိတယ်။ဂျီရော်ရဲ့ခြိသေးကိုလုံလုံကအောက်မှာဗာခံပြီးလုံပါတလဲ။အရှင်သားကျောင်းရဲ့ခြိထွေးလုံးစင်ကဝါစည်းခံပြီးတော့လုံပါတယ်။အားလုံးမှတ်ထားကြပါ။ကြီးတော်ရဲ့ခြိထွေးလုံးစင်ကအောက်မှာဝါစည်းခံပြီးလုံနေတယ်လို့ပရိသတ်တွေကိုတက်သေးထူအပြီးမတ်မဲသူဘက်ကိုလှဲကမေးပြန်နေ။ဒေါ်ကြီးကတော့ဒေါ်ကြီးရဲ့ခြိထွေးကိုလုံစင်ကအောက်မှာဗာခံပြီးလုံထားပါသတုံးပြ။ဝါခင်းဆောင်ရင်တဲသီးဆောင်ရင်ခြိဝင့်တာပဲအမောင်ရဲ့အလွယ်တကူရှိတဲ့တဲစည်းခံပြီးလုံထားတာပေါ့။အားလုံးကြားတယ်နော်။ဟော်ရီအတော်ကြီးကတဲစည်းခံပြီးလုံးတဲ့ခလေးပညာရှိကအဲ့ဒီလိုပြောရကားတစက်တည်းတငယ်ဖော်တယောက်ကိုခေါ်လိုက်တယ်အများမြင်တာအောင်ညောင်ဆောင်ပေါ်တက်ရက်ပြီးဒီချီထွေးကိုတည်တတ်တဲ့ဖြည်းဖြည်းဖြီးပြဆန်းရောင်းရင်းနေခလေးပညာရှိနဲ့ရွယ်သူတငယ်ကချီထွေးအစကိုလက်ညှိုးနဲ့လက်မကျန်းမထားတဲ့ရေလာတဲ့ကြီးကိုတံတောင်မှပတ်တယ်အဲ့ဒီနောက်လက်ခွာကြတဲ့တံတောင်စင်မှရစ်လျက်တဖြည်းဖြည်းဖြီးတယ်ချီထွေးကတဖြည်းဖြည်းတင်းငယ်လာတဲ့ပရိသတ်ကစိတ်ဝင်စားလွန်လို့တော်တော်မလုပ်ကြတော့ဘူးဟာတဲစီကြီးဟဲ့ခြိထွေးအကုန်မှာတော့အောက်ခံအစားတဲစီပေါ်လာတယ်ကလေးပညာရှိဟာထိုအရာကိုလက်ဝါးပေါ်တင်လျက်မြှောက်ပြတယ်အရင်ကမန်နီဆက်ကိုကြီးတော်ဘာများပြောချင်ပါတဲ့တုံးလို့မေးတာပေါ့မန်နီဆက်ဟာကြီးကန်တောင်ပေါင်းကြီးလျက်တစက်စက်တုံရင်းနေတယ်ကလေးပညာရှိရဲ့ရှေ့မှာဒူးတုပ်ထိုင်ကြလိုက်ပြီးအထက်ထက်အငေါငေါနဲ့သူ့ခြိထွေးကကောင်းလို့လိုချင်မိပြီးခိုးပြင်းမိပါတယ်အရှင်သားတကြိမ်တခါမှားရုံမီရခွက်လွတ်တော်မူပါလို့ပြောတာပုံလူအများကလည်းခိုးတယ်တဲ့ဟိဝင်းခံတဟားလို့ဩတဲ့နဲ့အတူဝိုင်းဝန်းပြီးကန်ကြောက်ထိုးကျိတ်ရိုက်ပုတ်ကြတယ်ဒါကိုကလေးပညာရှိကလက်ဆန်းဟန်တားလိုက်တယ်ဘာကြီးဦးကြီးနောင်ကြီးတို့မှဒန်ထားနိုင်ခွင့်အပြစ်ပေးခွင့်အာဏာမရှိပါဘူးသူ့တရားကသူ့ကိုတခိုးဖြစ်စီရင်ပါလိမ့်မယ်ဟိအရင်နောက်ကလေးပညာရှိဟာခြိရွေးကိုမမဲတူကိုပြန်လဲပေးအပ်လိုက်တယ်မန်နီဇက်ကတော့နောင်နောင်မှဒီလိုမလုပ်ဖို့ဆုံးမစကားပြောလွှတ်လိုက်တာပေါ့မမဲတူကတော့သူ့အထင်သေးကြတာတွေကိုခွန့်လွှတ်ဖို့တောင်းပန်ပြီးပြုံးရွှင်စွာနဲ့ထွက်ခွာသွားပါတော့တဲ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်